မလေးရှားမှာအဖမ်းခံရပြီးအချုပ်ကျမှာကိုကြုံမသိဘူးလားဆိုပြီးတော့လောင်ပြောင်ခံနေရတဲ့အေမီဆန်ပရိသတ်များရှင်ပြီးခဲ့တဲ့နှစ်ကမြန်မာနိုင်ငံရဲ့နဂါးလောကကိုစတင်တည်ထောင်ခဲ့တဲ့အေမီဆန်ကိုတော့မသိတဲ့သူမရှိအောင်သူမရဲ့နာမည်ကကြော်စောခဲ့ပါတယ်သူမရဲ့နဂါးဝင်ပူတဲ့ဗီဒီယိုကနေစပြီးနဂါးခေတ်ကိုတီထောင်ကသကြားမင်းနဲ့ပဲအမျိုးတော်တို့လိုတိုက်ကပဲလာတို့လိုနဲ့အင်တာဗျူးတွေမှာပွဲရှာကပရိသတ်တွေရှိကိုပြန်လည်ရောက်ရှိလာခဲ့တဲ့သူတယောက်ဖြစ်ပါတယ်အီမီဆန်ကသူမကတိုက်ကလာတယ်ဆိုပြီးတော့မကြာခဏထုတ်ပြောနေခဲ့တယ်လို့ရှိမှဖြစ်လာမယ့်အရာတွေကိုကြိုသိနေရဆိုပြီးတော့သူမရဲ့အကြမ်းမြင်တက်ခံရှိနေတာကိုတတိုင်းပြည်လုံးသိအောင်မကြာခဏမီဒီယာတွေရှိမှထုတ်ပြောခဲ့ဖူးတဲ့သူပါအီမီဆန်ကတိုက်ကလာတဲ့အကြမ်းမြင်ရပြီးရှေ့မှာဖြစ်မဲ့အရာကိုကြိုသိနေတယ်ဆိုပြီးတော့ပွဲရီရှိုင်းရင်ကနေအနုပညာလမ်းကြောင်းပေါ်ပြန်လည်ရောက်ရှိလာပြီးတော့ရုပ်ရှင်ဇာတ်ကားတွေပြန်လည်ရိုက်ကူးနေကြရတဲ့သူဖြစ်ပါတယ်။ဒါပြန်လက်တလုံးမှဆိုရင်လေမလေးရှားနိုင်ငံကိုယောက်ျားတူကြီးရဲ့အသေးဆွဲဖူးပွင့်ခိုင်တဲ့အတူ DJ ဘာတစ်ခုမှဖျော်ဖြေဖို့အတွက်ကဲလန်းခံခဲ့ရပါတယ်။ဒါကြောင့်မို့လို့လွန်ခဲ့တဲ့ရက်ကမလေးရှားနိုင်ငံရဲ့ DJ ဘာတစ်ခုမှဖျော်ဖြေဖို့အတွက်ဖူးပွင့်ခိုင်တဲ့အတူမလေးရှားနိုင်ငံပြည်နယ်မြို့ကိုရောက်ရှိနေကြတာဖြစ်ပါတယ်။ဖျော်ဖြေပွဲစပြီးမကြခင်မှာပဲနဂါးမေရိုအီမီဇန်နဲ့ဖူးပွင့်ခိုင်အပါဝင်တခြားသူတွေကိုပါမလေးရှားနိုင်ငံကရဲတွေကအော်ပရာစီဝင်ကတကားအလုံးကိုကာသုံးစီနဲ့ဖမ်းသွားခဲ့တာဖြစ်ပါတယ်။မလေးရှားသတင်းတစ်ခုမှာတော့အီမီဇန်နဲ့ဖူးပွင့်ခိုင်တို့ကနိုင်ကလပ်မှာဖျော်ဖြေနေတဲ့အချိန်မှာပဲမလေးရှားရဲတွေကဝင်ရောက်ဖမ်းဆီးခဲ့ပါတယ်။အထောက်ထားပါတဲ့သူတွေရောမပါတဲ့သူတွေရောအလုံးကိုကာသုံးစီနဲ့ဖမ်းကခေါ်သွားခဲ့တာဖြစ်ပါတယ်။မလေးရှားနိုင်ငံမှာနဂါးမေရိုအီမီဆန်နဲ့ဖူးပွင့်ခိုင်တို့အဖမ်းခံရတဲ့တဲ့င်းကခနာလေးတွင်းမှာပြန့်နှံ့သွားခဲ့ရပြီးတော့မြန်မာနိုင်ငံပြည်သက်တွေကြားမှာနဂါးမေရိုအီမီဆန်ကအကြမ်းမြင်ရနေတာကိုမလေးရှားနိုင်ငံကသွားရင်အဖမ်းခံရမယ်ဆိုတာကြိုမသိနေဘူးလားမြန်မာနိုင်ငံမှာဖြစ်ပျက်သမျှတွေကိုအများရန်ကျွန်မကြိုသိခဲ့ပါတယ်ပြောပြောနေပြီးတော့ကိုယ်တိုင်ကြတော့အဖမ်းခံရမှာကိုကြိုမမြင်ရတာလားဆိုပြီးတော့ဝေဖန်လောင်ပြောင်နေခဲ့ကြတာဖြစ်ပါတယ်ရှင်တချို့သောပရိသတ်တွေကအီမီဇန်ကဖမ်းခံရမှာကိုကြိုသိနေပေမဲ့အထက်ကပေးတဲ့ပြစ်ဒဏ်ကိုမလွဲမရှောင်သားလို့သွားခံတာလားဆိုပြီးအမျိုးမျိုးပြောဆိုနေခဲ့ကြပါသေးတယ်ရှင်။အီမီဇန်နဲ့တူယောက်ျားတို့ကြီးရဲ့အသေးဆွဲမမဖူးလို့ခေါ်တဲ့ဖူးပွင့်ခိုင်လေးပါဝင်နေတဲ့အတွက်ကြောင့်တချို့ကစိတ်ပူနေကြပါတယ်။မမဖူးရဲ့ပရိသတ်တွေကတော့နဂါးမေရောကအကျိုသိနေတာကိုမပြောလို့မမဖူးအခုလိုဖြစ်ရတာပါဆိုပြီးပြောဆိုနေကြတာလည်းရှိပါတယ်။လက်ရှိချိန်ထိလည်းအီမီဇန်နဲ့ဖူးပွင့်ခိုင်တို့ကပြန်လည်လွတ်မြောက်လာခြင်းမရှိသေးဘူးလို့သိရပါသေးတယ်ရှင်။အီမီဆန်ကတော့တကယ်လို့ပြန်လဲလွတ်မြောက်လာမယ်ဆိုရင်လေမလေးရှားနိုင်ငံကိုသွားတာဖမ်းခံရမှာကိုကြိုသိနေခဲ့တယ်ဒါပေမဲ့ဒီနေ့ဒီချိန်မှာအထက်ကဒီလိုဖြစ်ရမယ်လို့ပြောတဲ့အခါမှာလွန်ဆန်လို့မရတယ်လို့ရည်ရချေလိုက်တဲ့သဘောပဲဆိုပြီးတော့မီဒီယာတွေရှေ့မှာစင်ချေပေးအောင်မယ်လို့ထင်ပါတယ်ရှင်ပရိသတ်တို့အနေနဲ့ကရောအရာရာတိုင်းကိုငါကြိုသိနေတယ်ဆိုရက်နဂါးမေရောအီမီဆန်မလေးမလေးရှားနိုင်ငံကနေပြန်လဲလွတ်မြောက်လာရင်ဘလို့စကလုံးနေနဲ့မီဒီယာတွေရှေ့ကနေတဆင့်ပရိသတ်တွေကိုပြောလာအောင်မလဲဆိုတာကိုပရိသတ်တို့ရဲ့အမြင်လေးတွေကို comment မှာရှင်းသားပေးသွားခဲ့ကြပါအောင်ရှင်